ရန်ကုန်တိုင်းတောင်ဝင်းမြို့နယ်နဲ့တောင်ကလာပါမြို့နယ်တွေကစားတော့ဆိုင်နဲ့ဆိုင်ကိုငွေကြေးခွာချမှုတိုက်ဖျက်ရေးဗဟိုအဖွဲ့ကလာရောက်ချိတ်ပိတ်ခဲ့ကြောင်းဒေသနာအာဏာပိုင်တွေကပြောပါရတယ်။ပြီးခဲ့တဲ့တပတ်လောက်ကတောင်ကလာပါမြို့နယ်ရတနာလမ်းမပေါ်မှာဖွင့်လှစ်ထားတဲ့မဟာနယ်စားတော့ဆိုင်ကိုလာရောက်ချိတ်ပိတ်ခဲ့ပြီးမနေ့ကလည်းတောင်ဝင်းမြို့နယ်အာတော်ကလမ်းပေါ်က Phoenix စားတော့ဆိုင်ကိုလာရောက်စစ်ဆေးပြီးချိတ်ပိတ်ခဲ့ပါရတယ်။ဖိုနစ်စားတော့ဆိုင်ဟာအခန်းငါးပြီးဆိုင်ဖွင့်တာတစ်နှစ်ကျော်ရှိပြီးဆိုင်ဟာမောင်နှမအတူပိုင်ဆိုင်တာဖြစ်ကြောင်းလာရောက်ချိတ်ပိတ်ရမှာတသက်အဖြစ်ပါခဲ့တဲ့တာမွေမြို့နယ်မလွာကုန်းထေးကျွဲရက်ွက်အုပ်ချုပ်ရေးမှုဦးစိန်ထေးကပြောပါရယ်ငွေကြေးခဝါချမှုတိုက်ဖျက်ရေးဗဟိုအဖွဲ့ကလာရောက်ချိတ်ပိတ်ရမှာဘယ်သူမှမကြူကြော်ရငွေကြေးခဝါချမှုတိုက်ဖျက်ရေးဗဟိုအဖွဲ့ငွေကြေးဆိုင်ရာစုံစမ်းထောက်လှမ်းရေးအဖွဲ့စစ်စေးရေးအဖွဲ့ကယာယီတင်ဆဲထားကြောင်းဝင်ရောက်ကြူကြော်ပြောင်းလဲလွှဲပြောင်းဖောက်ဖျက်ရင်ဥပဒေအရအရေးယူခြင်းခံရမှာဆိုတဲ့စာသားပါတဲ့ပိုစတာကိုဆိုင်နှစ်ဆိုင်စလုံးမှာချိတ်ဆွဲထားပါတယ်။2014ခုနှစ်ငွေကြေးခွာချမှုတိုက်ဖျက်ရေးဥပဒေအရ2014ခုနှစ်ကနေဒီကနေ့အထိအမှုပေါင်း62မှုစုံစမ်းစစ်ဆေးခဲ့ပြီးတရားစွဲတင်ခဲ့တဲ့အမှုပေါင်း24မှုတရားစွဲတင်မှုဆောင်ရွက်ဆဲ34မှုပြည်ထောင်ချမှတ်အရေးယူနိုင်မှု10မှုရှိပါတယ်။စုစုပေါင်းတမိုချက် 6031 တန်းကိုနိုင်ငံဗန်နာအဖြစ်တင်ဆဲနိုင်ပြီဖြစ်ကြောင်းငွေကြေးခွာချမှုနဲ့အကြမ်းဖက်မှုကိုငွေကြေးထောက်ပံ့မှုတိုက်ဖျက်ရေးဦးဆောင်ကော်မတီကနေသိရပါရရှင်။